Oja bime diaga do tanyudra nike takada waka tanyu bali lashito Hodi laudan sura laudan dakubo chikan lo dini ho bime diado ka Tidatuma amya ya padaya bali Tidatuma amya ya loka dema Tidadali ne bade lo byoja me soyino byo me song bong Do nong kama mogu no sayi Amya jiwe loka jang dhamma jang li di uzino kala chin li di ne kaibi Pyo dwa bima wa Ero dini ati li di ne bade Biro loka dema Nijari akha Niyarai ma ati li di shijayi Chanda duka maya naimula Dini duro semya chanda daya yare Chanda daya yare Nainga dagari we dware akha ma be jiji Tusi tukan li ne Ati shishi li ni dwa jayin Chanda boko mya ha chanda duka maya naimula Ero uzino loka lude ma nijari akha Amya sada shi de akha Jaro duro sem parita mya ye Su bong biro bong si lu do lueba mala Daja uzino manika be asiwe dakuma Byoke ya bare Era uzino ya daga moba dakhenji kuro main kuro jiga Alone ma asiwe daku laude akha nauja bi sore akha Era siyayi ye Dini nauja la ji la balo pita le siyayi alude doro mya ni la Suro siyayi ya byobya Mino lebe mino ye engalai nayi ne mino we bokwa Tuye myama nayi le ko thou biro eri ma byayin ne Nayi dega dilaw mya man nai ba mala Pare le Nayi dega dilaw mya man nai ba mala Siyayi pyo twa le daga tai matta riya kaung Mendo ka le engalai nayi pyente ka le pyente nayi loka de ma lu asasa amya mya shi do Along ha de dilaw mya sa ne bi so yin kwa de man nai ba mala de siyayi pyo twa le daga Era le ko tasai tabi uzino natale shu myu do ma le be ji lai siyayi ya sat pyo twa le daga le shi ba Abwe asi de dilaw mya nyi nyo nai ba mala Ba de le Abwe asi de dilaw mya nyi nyo nai ba mala Siyayi do me ji aung di ma abwe asi yo nyi ye la Di lo be mo la Shi de lo wa kaung song pi do chun lou twa ya da be be ne ya be phit phit along ha nyi bo lwe ba ma la Era le thabo pauk tha ba nyi nyo ye ha aye ji ba de ba aye ji de nyi nyo ye ha aye ji ba de nyi bo sora ka le along nyot ne bo ma lo la Da le ko uzin do thabo pauk pi doနေရာတိုင်းမှာနှိုးဆော်နေရတဲ့သဘောတရားလေးတွေကြည့်ပြီးတော့မိမိတို့အဖိနေရောက်လာပြီဆိုရင်တော့ဟိုနေရာကစက်တန်လေးတွေဒီနေရာကစက်တန်လေးတွေနဲ့နတ်တလင်းရွှေမြို့တော်မှာမောင်းလေးကလည်းတတူတူနဲ့လှည့်နေရတာကောမရှိဘူးလားရှိပါတယ်ဗျာအဲ့ဒါဘာတွေလဲအဲ့ဒါတွေပဲသဘောပေါက်ပါနော်အဲ့တော့ဆိုင်ရအသေးသေးတွေဥစဉ်တို့ဆောင်ရွက်နေတာလေးပြောချင်တာလေးတွေကတော့တိတ္တတုမအမြတ်ရတယ်ဆိုတော့လောကထဲမှာတိတတ်တဲ့ပုဂ္ဂိုလ်နဲ့နေရာချင်းဒီချမ်းသာရတယ်လို့ဒီလိုသဘောပေါက်တာပေါ့နော်မှန်ပါဗျာဒကာကြီးတွေဒကမာကြီးတွေအိမ်မှာနေတဲ့အခါကြည့်ပါဗျာဒကာကြီးကအလိုက်သိသိနဲ့ရှိရင်ဒကမာကြီးတွေမချမ်းသာဘူးလားချမ်းသာပါတယ်ဗျာဒကာကြီးများညနေဆောင်လာပြီဆိုရင်သူ့အခြေအနေကြည့်လိုက်ရတာခြေလမ်းတိုင်းကွက်နေလာပြီဆိုရင်တော့ဒီဒကမာကြီးသိမချမ်းသာတော့သိမချမ်းသာနဲ့ကိုကြောပြင်ကိုပြောတယ်ခံရတော့မယ်အချိန်တိုင်းပြည့်အဲ့ဒါလူမပြောနဲ့အိမ်ကကိုယ်တော်သိတယ်ဘယ်လိုတော်သိတယ်တရားကိုယ်တော်အစောကြီးရိုင်းမှန်းသိတော့ကြောင်တိုးနေနော်ဒါကိုယ်တော်သိတယ်တော့ဒါကြောင့်လောကထဲမှာအလိုက်သိဖို့ဟာအရင်မကြည့်လားကြည်လားအဲ့တော့ဒကမကြီးလည်းဒီတိုင်းပဲဒကာကြီးတာဝန်ကြီးကဆင်ရထဲမှာလောကထဲမှာဥစဉ်လိုကြောင့်ဒါလေးတွေကိုလောကနဲ့သံတရာနှစ်ပြားလေးကိုပြောပြီးတော့မြတ်ဗုဒ္ဓရှင်တော်မြတ်ကိုနတ်သားလေးတစ်ပါးကမေးတဲ့တရားလေးဆင်းပြီးတော့ဥစဉ်ဟောပြီးမှဒီနေ့ဟောပြီးမဲ့တရားကပါပါလေမေ့တော်ပြီထင်တယ်။ဘာတရားလဲလဲ။သီတတုမအမြတ်ရတဲ့ဘလောက်ထိအောင်သိဖို့လိုသလဲ။ဒါလေးဥစဉ်တို့တသဆင်လို့ပြောပြီးသွားမှာ။အဲ့တော့မြတ်ဗုဒ္ဓရှင်တော်မြတ်ကိုဟောဒီသုတ်တံဆိုတဲ့သုတ်တံတစ်ခုမှာဘုရားကိုနတ်သားလေးတစ်ပါးကလျှောက်တာ။ဂိန္တုဥပ္ပတတံသစ္စာဂိန္တုနိဗ္ဗတတံဝရံဂိန္တုပဝဇမာနနံဂိန္တုပဝရတံဝရန္တိတို့တခါကြီးတက္ကမကြီးတွေတော့နည်းနည်း
ပါဠိလေးရုံရင်ပြင်းပြင်းမလားမသိဘူးဘုရားရဲ့ပါဠိတော်လေးအရသာရှိလို့ရွတ်ကြည့်ရမပြင်းတော့ယူအောင်မဟုတ်နော်တရားစခန်းကြတော့လေဦးဇင်းတို့ကပါဠိအတတ်နိုင်တော့ဖယ်ထားရဒီနေရာလေးမှာရုပ်ခွင်တော့ပေးမှာမောလားအေးပေးနည်းနည်းလေးတော့ယူရတော့ဟုတ်ဂိန္တုပရတံတေတံဂိန္တုနိဗ္ဗရတံဝရံဂိန္တုဘဝသမဏနံဂိန္တုဘဝရတံဝရတိနတခါအဲဒီလိုဘုရားရှင်ကိုယ်တော်မြတ်ကိုလျှောက်တော်နတ်သားတစ်ပါးကဘိဇာဥပရတံတေတံဥဒိနိဗ္ဗရတံဝရံဂါဝဘဝသမဏနံဗုဒ္ဓဘဝရတံဝရတိဦးဇင်းကလည်းအရွတ်ကြီးပဲရွတ်လိုက်တော့ဆရာကြီးဘာပြောသွားသိမသိဘူးမလားနတ်တွေဟောသလိုငါဘာပြောသွားလဲအေးသူ့ဟာသူပြောတဲ့စကားဟုတ်နော်တမြင့်တဲ့ကုံသောတရားတို့တွင်တစ္ထံအမျက်ဆုံးတရားဟာဂိန္တုဘယ်တရားပါလဲမြတ်စွာဘုရားဆိုလိုတာလေးကိုတိုးလေးပဲပြောတော့အစင်းမြင့်တက်ပြီးတော့မြင့်တက်သွားတဲ့တရားတွေမှာဘယ်တရားဟာမြင့်တက်သွားသောအရာတွေမှာဘယ်အရာဟာအမျက်ဆုံးလဲဘုရားမိကုံးလေးတစ်ခုတက်လာပြီနော်မြင့်တက်သောအရာမှာဘယ်အရာဟာအမျက်ဆုံးလဲပြန်ပြောကြည့်ပါဦးမြင့်တက်သောအရာတို့တွင်ဘယ်အရာသည်အမြတ်ဆုံးလဲပြန်ပြောပါဦးအဲ့လိုလေးမကြီးမညာတော့ဘုနာထောင်ပါနော်နေကြသောအရာတို့တွင်ဘယ်အရာသည်အမြတ်ဆုံးလဲပြောကြည့်ပါဦးဘယ်ရာသည်အမြတ်ဆုံးလဲမိကွန်ဘယ်နှချက်ဖြစ်သွားပြီနှစ်ချက်ဖြစ်သွားပြီခြေပြင်းသွားသောသူတို့တွင်ဘယ်သူဟာအမြတ်ဆုံးလဲဟုတ်တယ်လေခြေပြင်းသွားသောသူတို့တွင်ဘယ်သူသည်အမြတ်ဆုံးလဲပြောဆိုတတ်သောသူတွင်ဘယ်သူသည်အမြတ်ဆုံးလဲဥစ္စာဘယ်နှချက်လေးချက်ပေါ့အတိုးလေးပြောရင်မြင့်တက်သွားရင်ဘယ်ဟာကမြတ်တယ်လဲနေကြရင်ဘယ်ဟာကမြတ်တယ်လဲခြေပြင်းသွားရင်ဘယ်ဟာကမြတ်တယ်လဲပြောဆိုတတ်ရင်ဘယ်ဟာကမြတ်တယ်လဲလို့ပု္ပ္ပာဘယ်နှချက်လေးချက်ပါဗျာအဲဒီပု္ပ္ပာလေးချက်ကိုမြတ်ဗုဒ္ဓရှင်တော်မြတ်ကိုနတ်သားတစ်ပါးကလျှောက်တော့နတ်သားတစ်ပါးကအဲ့ဒီမှာကြားဝင်ပြီးတော့ပြောတယ်ဘိဇာဥပရတံသေတံဥဒိနိဗ္ဗရတံဝတံဂါဝဘဝသမဏနံဗုဒ္ဓဘဝရတံဝရန္တိနံပါတ်1ကမြင့်တက်တဲ့အရာတိုးတက်တဲ့အရာတွေမှာပဲအရာမြတ်တယ်လဲဆိုတော့ဘိဇမျိုးစေဟာမြတ်တယ်ဘယ်ဟာမြတ်တယ်လဲအဲ့တော့မျိုးစေလေးကအပင်တွေပေါတော့ဒုသရောစင်မြအဲ့ဒီအပင်ကတွေအသီးနှံတွေပြီးတော့စီးပွားရေးလုပ်ငန်းတွေအဆင်မပြေဘူးလားဒီဒါကြောင့်နတ်သားတစ်ပါးကလည်းဒါလေယာလုပ်ငန်းကွယ်လုပ်နေတဲ့နတ်သားကကြားတဲ့ကဝင်ပြောတာပေါ့နော်ဘာလုပ်တဲ့နတ်သားလေသမားကနေနတ်သားဖြစ်တာဘုဒ္ဓတက္ကကြီးတက္ကမကြီးလို့ပေါ့နော်အဲ့တော့နတ်သားဖြစ်သွားတဲ့နတ်သားလေးကပြောတာပေါ့မြင့်တက်တဲ့အရာမှာမျိုးစေ့ဟာအမြတ်ဆုံးပဲတဲ့ပြန်ပြောကြည့်ပါဦးမျိုးစေ့ဟာအမြတ်ဆုံးပဲဇက်ကွက်မလဲသေးရင်တော့ဘာတွေပြောနေပါလိမ့်အောင်မို့နော်နေသွားတဲ့အရာမှာမိုးရွာတာဟာအမြတ်ဆုံးပဲပြောကြည့်ပါဦးနေသွားတဲ့အရာမှာမိုးရွာအဲ့တော့ဦးဇင်းတို့မျိုးစေ့တွေစိုက်ပြီးဆိုတော့ကဒီမျိုးတွေမိုးရွာဖို့မလိုဘူးလားအဲ့ဒါနံပါတ်1ချက်ပေါ့ဒါဆိုမိမိတို့ကမျိုးစေ့တွေလည်းရှိပြီတဲ့ပဂရိမိုးရေကိုလည်းတောင်းတနေပြီဆိုရင်ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာလေယာလောက်ကင်ဖို့ရန်အတွက်ဘာတွေလိုအပ်မလဲနွားတွေလိုမယ်ဘာတွေလိုမယ်ဒီဘကုက္ကခင်ဗျားတော့ပဲပြောက်သွားကြစက်ခက်ပြက်ရောက်သွားပြီနော်နွားတွေကတော့ဦးဇင်းတို့အရွယ်ကောင်းတဲ့အချိန်တွေဘာတွေလည်းပဲဒါဦးဇင်းတို့တရားဝင်တာတွေမဝင်တာတွေသတ်စားတာတွေကများတော့နည်းလာပြီလေဒါကြောင့်မို့ဦးဇင်းတို့ပြိဿတွေသိမသိတော့ဒါကြောင့်နံပါတ်3ကခြေပြင်းသွားကြသောပုဂ္ဂိုလ်တို့တွင်နွားတွေဟာအမျက်ဆုံးတဲ့ဘာတွေကအမျက်ဆုံးနွားတွေဟာအမျက်ဆုံးနွားတွေရရင်ကောင်းမယ်ပေါ့နောက်တစ်ခါဒုက္ခဓမ္မပေါင်းတော်ဆက်ပြီးတော့ပြောတဲ့နတ်သားလေးကပုဒ္ဓောဘဝဇတံဝရံတိရိတာတာပြောဆိုသောပုဂ္ဂိုလ်တို့တွင်သာယတနာသည်အမျက်ဆုံးတဲ့ဘာယတနာသည်အမျက်ဆုံး
ဒါယရဏတွေအမြတ်ဆုံးဒါကြောင့်ဦးဇင်းတို့ကြောင်းမှာပဲဖြစ်ဖြစ်အိမ်မှာပဲဖြစ်ခလေးလေးတွေရှိရင်ဒါခေါင်းလောင်းလေးတွေဆွဲလဲလေးတွေလို့မပြောဘူးလားပြောပါဘူးဘာဖြစ်လို့ပြောတာဒီဒါပြောတတ်တဲ့ခလေးပေါ့နော်ဒါအဲ့ဒီခလေးလေးတွေကိုသင်ပေးတဲ့အခါကျတော့ဆဲပြီးဆဲခိုင်းတဲ့အခါကျခလေးလေးငယ်ငယ်တုန်းကတော့ဆဲတာလေးဘာလို့ကောင်းကြီးတဲ့အခါကျတော့ရှင်ဘဖြစ်တော်ပြီနော်ဒါကြောင့်ခလေးလေးတွေကိုဦးဇင်းတို့သင်တဲ့အခါမှာကောင်းတာလေးတွေသင်ပေးဖို့မလိုဘူးလားအဲ့တော့အချိန်တဲ့အခါနဲ့ဓမ္မကျောင်းလေးစသည်အပြင်ဒါလေးလည်းမိဘများမှာကိုယ့်ကိုဝတ္တရားသင်ကြားပေးဖို့မလိုဘူးလားအဲ့ဒါလေးလည်းနားလည်ဖို့ပြောပါတယ်ဗျာကဲအဲ့တော့နတ်သားလေးတစ်ပါးကရှောက်ပြေးတဲ့အခါကျတော့ဘုရားရှင်ကိုယ်တော်မြတ်ကအဲ့ဒီမှာပြောတယ်တို့တော်စင်များ၏ဝိဇာဥပ္ပတ္တံတတံဝိဇာအတိညာတိဥပ္ပတ္တံမြင့်တဲ့လေသစ္တံအမြတ်ဆုံးပဲဘုရားပြောတဲ့စကားလေးမှတ်လိုက်တော့ဗောနော်တန်နေတဲ့အရာမြင့်တဲ့နေတဲ့အရာများမှာအတိညာဟာအမြတ်ဆုံးပဲဘာအမြတ်ဆုံးလဲအတိညာအမြတ်ဆုံးပါပဲကဲဒီနေ့ဒုပရိသပေါင်းတရားကောင်းနေအတိညာရှိတဲ့ပုဂ္ဂိုလ်ဟာလောကထဲမှာပဲဖြစ်ဖြစ်သံဃာဘက်ကတွန်းမြောက်ဖို့ရန်အတွက်အတိလေးတွေမလိုအပ်ဘူးလားလိုအပ်လားအဲ့ဒါလေးကိုဦးဇင်းတို့တော်စင်များရဲ့နှလုံးတွဲပြောမယ်ပေါ့ဗျာနော်ဝိဇာဥပတ္တတံတတံအဝိဇ္ဇာနိဗ္ဗတံဝရံမြင့်တဲ့အရာမှာအတိညာမြင့်တဲ့လေအမျက်ဆုံးပဲအဝိဇ္ဇာနိဗ္ဗတံဝရံနှိမ့်ကြသောအရာတို့တွင်မသိခြင်းတရားတွေသည်နှိမ့်ကြသောလေအမျက်ဆုံးပဲမြန်မာလိုဖြန့်အောင်ပြောရင်တော့အတိတရားရှိလေအကောင်းဆုံးပဲမတိတရားနည်းလေအကောင်းဆုံးပဲသူ့အတွဲလေးနဲ့ပြောရင်အတိတရားများလေကောင်းလေပဲမတိတရားတွေနည်းလေကောင်းလေပါပဲဒါဆိုတို့တော်စင်များကြီးသိတဲ့တရားနဲ့မတိတရားလောကမှာတွဲမနေဘူးလားနေပါတယ်တို့တက္ကကြီးတွေရှိသလိုတက္ကမကြီးတွေရှိသလိုအလုံးလောကထဲမှာနေနေညအစုံတွဲလေးတွေရှိသလိုတရားကလည်းမတိတဲ့တရားရဲ့သိတဲ့တရားရဲ့ဆိုလိုက်ပါမသိအဝိဇ္ဇာမသိအဝိဇ္ဇာသိဝိဇ္ဇာနှပြခွဲ၍မှတ်ထားပါမသိအဝိဇ္ဇာသိဝိဇ္ဇာနှပြခွဲ၍မှတ်ထားပါမသိလင်တပတ်ပတ်သိလင်အပြတ်ပြတ်အဲ့ဒါပရိသသမုပ္ပါပရိသသမုပ္ပါဆိုတော့လည်းပြင်းတော့မသွားနဲ့ပေါ့နော်အကြောင်းတရားနဲ့အကျိုးတရားလောကထဲမှာအကြောင်းတရားဟာမသိခြင်းတရားတွေများနေပြီဆိုရင်ဒီပုဂ္ဂိုလ်ရဲ့ဘဝခရီးဟာဒါနပဲပြုသီလပဲစောင့်တည်ဘာဝနာကောင်းမှုကုသိုလ်ပဲလှုပ်ဒုပရိသပေါင်းတော်ကောင်းရဲ့တန်ត្រာဝတွင်းကလွတ်ကင်းပါမလားဘာပြုလို့လဲမေးတော့မသိတာကိုရှေ့တန်းတင်လို့ပြောကြည့်ပါမသိတာကိုရှေ့တန်းတင်သောပုဂ္ဂိုလ်များရဲ့အလုံးမှန်သမျှသည်ဒုပရိသရဲ့ကောင်းကျိုးချမ်းသာရနိုင်ပါမလားမရနိုင်ပါဘူးဒါဆိုရင်တို့တော်စင်တွေကောင်းကျိုးချမ်းသာတရားကိုရကျင်တယ်ဆိုရင်သိခြင်းတရားကိုရှေ့တန်းတင်ဖို့မလိုဘူးလားဟုတ်ပါတယ်ဘာတရားကိုရှေ့တန်းတင်မယ်သိခြင်းတရားကိုရှေ့တန်းတင်မယ်ဒါကြောင့်သိခြင်းတရားကလည်းသူ့ရဲ့ပမာဏလေးနဲ့ဒုပရိသရဲ့ဒါနကောင်းမှုကုသိုလ်ပြုတဲ့အခါမှာလည်းသိဖို့မလိုဘူးလားဟုတ်ပါတယ်သိထားတဲ့ပုဂ္ဂိုလ်ကြတော့ဒါနကိုပေးတတိဖြစ်မဲ့သီလကိုပေါင်းဘဝကောင်းမဲ့ဘာဝနာလိုအထောက်ကြံစီနိဗ္ဗာန်မြို့ဆံသို့ဆုံးအညီသိသွားတဲ့ပုဂ္ဂိုလ်ကြတော့ဒါနတွေပြုတယ်သီလတွေစောင့်တည်ရဲ့ဘာဝနာကောင်းမှုတွေပြုတယ်ဘာဖြစ်လို့ပြုတာသိသွားလို့ဘာဖြစ်လို့အဲ့တော့သိသွားတဲ့အစဉ်လေးတွေကိုကြည်ပြန်တယ်ဒုပရိသပေါင်းတော်ကောင်းတွေသိသွားတဲ့အစဉ်ကိုမြတ်ဗုဒ္ဓက၃မျိုးပြောပါတယ်ချမ်းသာ၃မျိုးထဲမှာတဲ့လူချမ်းသာရဲ့နတ်ချမ်းသာရဲ့နိဗ္ဗာန်ချမ်းသာရဲ့ပြောကြည့်ပါဦးချမ်းသာဘယ်နှမျိုးအဲဒီ၃မျိုးထဲမှာတို့တော်စင်ပရိသတ်များရဲ့ကိုယ်အသိဉာဏ်လေးကအဲဒီလူချမ်းသာလောက်ကလေးပဲတန်းတာပြီးတော့ကောင်းမှုကုသိုလ်ပြုပြီးတော့လူချမ်းသာအတိလောက်ပဲသိတဲ့ပုဂ္ဂိုလ်ကမရှိဘူးလားရှိပါတယ်ဗျာအဲ့ဒါကနံပါတ်1အတိဘာအတိလဲတချို့သောပုဂ္ဂိုလ်များကြတော့ဒုပရိသပေါင်းတော်ကောင်းနေနတ်ပြည်လူပြည်ဆိုတာကစီးပွားရှာရတယ်လောက်ရခံရတယ်
တစင်တပြီးတော့နတ်ချမ်းသာလေးကိုရရင်ကောင်းမယ်ဆိုပြီးတော့နတ်ပြည်ကိုတောင်းတပြီးတော့လူတန်းတဲ့ပုဂ္ဂိုလ်ကနတ်ချမ်းသာအတိဘာအတိအဲ့ဒီအတိလေးတွေမရှိဘူးလားရှိလားအဲ့တော့လူချမ်းသာဖြစ်ပြန်တော့လဲခန္ဓာ၅ပါးယုံနာတရားဒုက္ခသစ္စာတရားကိုရအောင်မယ်နတ်ချမ်းသာရပြန်တော့လဲခန္ဓာ၅ပါးယုံနာတရားဒုက္ခသစ္စာရအောင်မယ်ခန္ဓာရရင်တော့ခန္ဓာလမ်းစဉ်ကအိုမယ်နာမယ်သိမယ်မွဲမယ်ကွယ်မယ်လမ်းစဉ်ဘယ်နှမျိုး၅မျိုးကဘလို့ရဲ့လမ်းစဉ်ခန္ဓာရှိသူတိုင်းရဲ့လမ်းစဉ်ဒါကြောင့်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးတွေပြောတာပေါ့ဘယ်တော့ပဲအောင်ခြင်းတရားတွေများနေတဲ့အောင်ခြင်း၈ပါးအရှင်မြတ်ကြီးလည်းပဲခန္ဓာရဲ့လမ်းစဉ်မသွားရဘူးလားအဲဒီလိုအသီးလေးတွေသီလာတဲ့ပုဂ္ဂိုလ်ကြတော့လူချမ်းသာဆိုတာလဲတကယ်တမ်းကြတော့ချမ်းသာလို့ပြောပေမဲ့လို့ချမ်းသာအစစ်မဟုတ်ဘူးဘာမဟုတ်ဘူးချမ်းသာအစစ်မဟုတ်ပါဘူးတခြားလားသိသွားတာလားဟောနတ်ပြည်ချမ်းသာတက်ပြန်တော့လဲနတ်တွေကစီးပွားရေးမလုပ်ဘဲနဲ့အစဉ်စဉ်ပရိသတ်ပင်တွေကိုစုပ်ခုပြီးတော့စားတော့ရတာမှန်ပေမဲ့လို့နတ်လည်းပဲခန္ဓာရလာတဲ့အတွက်ကြောင့်နတ်တို့လည်းချမ်းသာအစစ်မဟုတ်ဘူးဘာမဟုတ်ဘူးသိမသွားဘူးလားသိသွားလားသိသွားတဲ့အခါကျတော့တို့တော်စင်ပရိသတ်ရဲ့နံပါတ်3သိသွားတဲ့ပုဂ္ဂိုလ်ကဩချမ်းသာအစစ်ဆိုတာကနိဗ္ဗာန်ချမ်းသာဘာချမ်းသာနိဗ္ဗာန်ချမ်းသာအဲဒီနိဗ္ဗာန်ချမ်းသာကြတော့ဗရမေဆိုတာမေသနံအသင်္ခတမနုဿရံနိဗ္ဗာန်မိတိဝတန္တိဝါနမုဒ္ဓမေတယော၄မျိုးပေါ့ဂုံပုတ်ကဘယ်နှမျိုးဧစုတသုတိတွင်ရောသိရခြင်းသဘောလည်းမရှိထသောတဲ့သောသောကအတန်ကြားလိုက်တယ်ဘာပို့တာအဲ့ဒါပို့တာဥစဉ်တို့ယောဂပို့တာအဲ့ဒါသဘောပေါက်တာနော်အဲ့တော့ဥစဉ်တို့သူတို့စင်တွေဒါလေးသဘောပေါက်ဒါကြောင့်မို့လို့အိုရတာနာရတာသိရတာနံပါတ်1သိခြင်းလည်းမရှိဘူးဘာလည်းမရှိဘူးသိခြင်းလည်းမရှိဘူးသိခြင်းကိုလည်းလွန်ပြီးသွားပြီဘာလဲလဲသိခြင်းကိုလည်းလွန်ပြီးသွားပြီအနုတ္တရမိမိတဲ့လွန်မြတ်သောတရားလည်းမရှိထတော့တဲ့သူတဲ့လွန်မြတ်သောတရားကိုရှိသေးလားမရှိတော့ပါဘူးဒါကြောင့်လောကုတရာပါတယ်လေအာသင်္ခတကစေဥရဟာရရိဟုသောအကြောင်းတရား၄ပါးတို့သည်လည်းပေါင်း၍မပြုပြင်ထသောအကြောင်းတွေကိုပေါင်းပြီးပြုပြင်တာပါသေးလားမပါဘူးဆိုတဲ့ကအကြောင်းကိမိဆိုတဲ့ကတို့တော်စင်ပရိသတ်များ၏ဒီအကျိုးတရားသည်ပျက်စီးသောအကြောင်းမရှိတော့တဲ့အတွက်ဒီနိဗ္ဗာန်သည်တကယ်မချမ်းသာမဲ့တရားလားချမ်းသာမဲ့တရားလားအေးချမ်းသာသည်နိဗ္ဗာန်ချမ်းသာဆိုတဲ့ချမ်းသာတရားဟာတကယ်ချမ်းသာအစစ်လို့သိသွားတယ်ချမ်းသာစစ်လို့ဘာလို့သိသွားတာပေါ့ဘာကြောင့်သိသွားလဲလို့မေးရင်ဒုပရိသတ်ဆင်းရဲနဲ့ယဉ်ပြီးမှလဲချမ်းသာဆိုတာသိတာပြောကြည့်ပါချမ်းသာဆိုတာသိရတာဒုပရိသတ်ရဲ့ဆင်းရဲဒုက္ခကိုမှဒုက္ခမှလောကဥပမာပေးရင်ဒုပရိသတ်ရဲ့ဝေဒနာမခံစားဘူးသောပုဂ္ဂိုလ်ဟာဝေဒနာရဲ့ဒုက္ခကိုသိပါမလားသိပါဘူးဗျာဒီဒါကြောင့်ဒုပရိသတ်ဘောင်တော်ကောင်းတွေဒါလေးကိုနားလည်သဘောပေါက်ပြီးတော့နိဗ္ဗာန်ချမ်းသာအထိချမ်းသာအစစ်ကိုတို့ရအောင်ယူမယ်ဆိုပြီးတော့တကယ်ချမ်းသာအစစ်သည်၃မျိုးသောချမ်းသာထဲမှာဘာချမ်းသာပါလေနိဗ္ဗာန်ချမ်းသာဘာချမ်းသာဒီနိဗ္ဗာန်ချမ်းသာကိုတော့မိမိတို့တကယ်တမ်းယူခြင်းပါတဲ့သို့သောဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုဆိုတဲ့ဒီလမ်းလေးတွေနဲ့မတော်ရဘူးလားတော်ရမယ်လမ်းကဘယ်နှကြောင်း၃ကြောင်းဒါနလမ်းရဲ့သီလလမ်းရဲ့ဘာဝနာလမ်းရဲ့ပြန်ပြောပါဦးအဲဒီလမ်း၃မျိုးထဲမှာမိမိတို့ဆင်ပရိသတ်မြတ်၏ချမ်းသာ၃မျိုးကိုတော့ဒီလမ်း၃ကြောင်းကပေးစွမ်းတတ်ပါတယ်သို့သောသိတတ်တဲ့သူမှအမြတ်ရမယ်ပြောကြည့်ပါသိတတ်တဲ့သူမှအမြတ်ရအဲဒီနေ့တို့ပရိသတ်ဘောတရားကောင်းနေဒါနကောင်းမှုကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုအဲဒီ၃မျိုးထဲမှာလောကကတော့ပြောနေပါတယ်ဒါနဟသန္တရာလဲတဲ့သီလဟသန္တရာလဲတဲ့ဘာဝနာအလုပ်ပဲလုပ်ပါမပြောဘူးလားပြောလားဒါနဆိုတာကပရိသတ်ရဲ့တရားကိုကောက်ရင်ဒါနအလောဘဟေတုတဲ့ဒါနဆိုတာကလောဘကိုပယ်တတ်တဲ့အကြောင်းဘာကြောင့်လဲဒီလောဘကိုပယ်တတ်တဲ့အကြောင်းနဲ့သီလံအဒေါသဟေတုသီလဆိုတာကဒေါသကိုပယ်တတ်တဲ့အကြောင်းဘာကိုပယ်တတ်တဲ့အကြောင်း
Bhavana amoha yetu bhavana suraga moha ko pedate ajang. Daja dodro semya ko loka deka pyode adong long jibasi. Bhare adong long jibila. Bhare le adong long. Loba ne ane duero aloba. Loba alo to malung ne. ဘုရားဆရာတော်ကြီးတပါးပြောသလိုဟောဒီနောက်ကဖြစ်ကလေးဟဲ့ကောင်ထဲပါအောင်ဟောဒီဤဖြစ်နေလောဘနဲ့အာနဲ့ပေါင်းလောဘအာလို့တော့မလို့ရှိရတဲ့နော်အာနဲ့လောဘနဲ့ပေါင်းအာနဲ့ဒေါသနဲ့ပေါင်းအာနဲ့မောဟနဲ့ပေါင်းဒါတို့တို့တော်စင်ပရိသတ်များဘာသုံးလုံးကြည်ဖို့လို့ကြည်ပြီလားကြည်အောင်ကြိုးစားနေရတာပေါ့နော်အရှင်ဘုရားတော်ကမေးဟောကြိုးစားတော့မယ်ဦးဇင်းတို့ကြရဲတင်းတင်းပြောကြသူတို့ကြတော့ကြည်ပါပြီအဲ့တော့ဦးဇင်းတို့ပြောချင်တာလေးကတို့တော်စင်ပရိသတ်များရဲ့အဲ့ဒီအာသုံးလုံးကြည်မှသာလျှင်ချမ်းသာဒုက္ခရမှာဘာဒုက္ခရမှာအဲ့ဒီအာသုံးလုံးကိုမကြည်တော့တို့ဓမ္မဘောတော်ကောင်းနေအမေနာမေအောက်တန်းကြမယ်နောက်တန်းကြမယ်ပြောကြည့်ပါအဲ့ဒါအောက်တန်းလည်းမကြစေနဲ့နောက်တန်းလည်းမကြစေနဲ့ဘယ်တန်းသွားနေမယ်ရှင်းတန်းသာရောက်အောင်သွားဒါလေးတွေအရင်မကြည့်ဘူးလားအေးတို့ကရမပါဒရာကောင်းနေအဲ့ဒီသုံးမျိုးထဲမှာကြည်လိုက်တဲ့အခါကျတော့အာလောဘရဲ့အာဒေါသရဲ့အာမောဟရဲ့ဒီသုံးမျိုးကိုတီးဟိတဲ့ဘာလဲလဲအဲ့ဒါကံကိုပြုစဉ်ကံကျိုးမြင်သိညာခြင်းပြီးတော့ခေါ်တွင်တီးဟိကုသိုလ်စိတ်ဒီကုသိုလ်ကနိဗ္ဗာန်ထိအောင်ပို့တာဘယ်ထိအောင်ပို့တာနိဗ္ဗာန်ထိအောင်ပို့တော့ဒုသရစေပရိသတ်များအဲ့ဒီမှာဒါနကောင်းမှုကုသိုလ်သီလကောင်းမှုကုသိုလ်ဘာဝနာကောင်းမှုကုသိုလ်တရားတွေရနေပေမဲ့လို့အဲ့ဒီကောင်းမှုကုသိုလ်တွေလုံးနေပေမဲ့လို့ဒါနသီလဘာဝနာဆိုတဲ့တရားကတန်ត្រာလဲတဲ့တရားမဟုတ်ပါဘူးသူ့မှာနောက်မှာဆွဲထားတဲ့တရား၃မျိုးဆွဲထားတဲ့တရားဘယ်နှမျိုးအဲ့ဒါကိုစာပေလို့ပြောတော့ပပင်စာတဲ့ဘာလဲလဲတန်ត្រာကိုကျဲအောင်ဆွဲပြန်တဲ့တရားပြောကြည့်ပါဦးတဏှာရဲ့မာနရဲ့ဒိဋ္ဌိရဲ့သူ့အစဉ်လေးနဲ့သူပြောတော့ကျေအောင်ဆိုဆွဲပြန်မှကျေမှာဆွဲဆန်လို့မကျေဘူးကျေအောင်ဘာလို့အောင်ဆွဲပြန်ရမယ်ရှည်အောင်ဆိုရင်ဆွဲဆန်ရမယ်အာယတနာဆိုတာကသန္တရာကိုရှည်အောင်ဆွဲဆန်တဲ့တရားပပင်စာဆိုတာကသန္တရာကိုကျေအောင်ဆွဲပြန်တဲ့တရားသန္တရာကြီးတဲ့မှာလေယုံပြီးတော့မထွန်းနဲ့အောင်ဒါနကောင်းမှုကုသိုလ်ရှင်တွေသီလကောင်းမှုကုသိုလ်ရှင်တွေဘာဝနာကောင်းမှုကုသိုလ်ရှင်တွေဘယ်တော့ပဲကောင်းမှုကုသိုလ်တွေလှုပ်လုံးမသိအောင်ဖုံးထတာကတခြားလားအဝိဇ္ဇာလားဒါကြောင့်ဝိလူသာငမိတ်သားတို့သင်္ဃဝိဇ္ဇာဘုံဩဃာယငါးပြအာယုံဒုက္ခဘုံကိုအကုန်မမြင်အကောင်တည်းလေခင်မင်တမဲ့တွေ့တာပဲလေအောက်တသန္တာသုံးသန်းပြ၍တဏှာလက်သေးထင်တိုင်းချေ၍ချမ်းသာမရှိစေဖြစ်သည်ဝေသားကောင်လုံးလုံးဒီဘာရဲ့သားကောင်လေဝေရဲ့သားကောင်နားထောင်လို့ဆရာကြီးလိုက်မွေးနားထောင်လာလားမသိဘူးဘာရဲ့သားကောင်လေဝေရဲ့သားကောင်လေတဲ့ဥစဉ်မြတ်နဲ့သူတော်စင်မြတ်ကသမယအပြစ်တော်မြင်အောင်ကြည့်တတ်တဲ့သဘောမရှိဘူးလားလူတယောက်ကျိုးနေပြီကန်းနေပြီဟဲဟိုကောင်လေးတော့ဝတ်လိုက်ပြီဟိုကောင်မလေးတော့ဝတ်လိုက်ပြီကိုဝတ်လိုက်နာကြတော့မသိဦးဇင်းတော်ကတော့နည်းနည်းသိလာတယ်ဘာလို့သင်္ကန်းများများယုံလာတဲ့အခါကျတော့ဘာဖြစ်နေဝက်လိုက်နဲ့ပလင်လာပြောင်းနေတယ်တင်မမပြောင်းဘူးဆိုတဲ့သဘောပေါ့နော်အဲ့ဒါအမြဲတမ်းလဲပြီးဟိုကလည်းတရားလည်းဦးဇင်းမနဲ့မိုးလေးနဲ့တယ်လီဖုန်းကိုမကိုင်းနဲ့9နာရီထိုးတယ်တောက်လျှောက်ဒီချိန်ဒီမနာတယ်အဲ့တော့ဒကာကြီးတဲ့စောစောပြောအရှင်ဘုရားတို့လည်းနည်းနည်းပင်မလို့မောနေတယ်ဒကာကြီးမောတော့မောတာပေါ့အေးဒါမှကိုလည်းကြတော့လည်းလောရတယ်မို့လားအဲ့ဒါသဘောလေးတွေပေါ့နော်အဲ့တော့ဦးဇင်းတို့တော်စင်ပရိသတ်များရဲ့အာလုံးတရားဓမ္မတွေရဲ့မေတ္တာတရားတွေစွမ်းအားတွေမြင်ရတော့လည်းပဲတရားနာပရိသတ်ကြီးရဲ့ဟဲ့ဒီအပြည့်ကြီးမြင်ရတော့လည်းပဲအမောပြေတာပေါ့ဗျာမပြေဘူးလားအဲ့တော့ဓမ္မယုံကြီးမှာပြည့်ရှမ်းနေတော့လေနော်ဆရာကြီးမှန်ပါဗျာဆိုတော့မှာကတော့ပိုးပိုးတယ်မို့လားပိုးပါတယ်ဗျာအဲ့လိုပေါ့နော်တပြေးပြေးနဲ့လောကနဲ့ဒါကလည်းဦးဇင်းတို့သဘာဝတရားပေါ့ဥမာကားကြီးလေအင်ကြီးတစ်ထောင်ရှိတဲ့ရွာမှာလူစုလိုက်တာတဲ့အိမ်တစ်ထောင်ဆိုတော့လူတစ်ထောင်လာမယ်သို့တော်တကယ်တမ်းအလုပ်တွေသဘောတူစိတ်တူအကြံတူတွေရွေးလိုက်တဲ့အခါ33ယောက်ပဲရဘယ်လောက်ပဲရအဲ့ဒါဒီမှာဆိုနဲတာမှမဟုတ်တာပဲများပါလေလောက်ဆိုရင်တော့သဘောပေါက်ပေါ့နော်
အဲ့တော့ဦးဇင်းတို့တော်စင်များရဲ့အသိလေးတွေသိဖို့အရေးကြီးတဲ့အကြောင်းလေးကိုဦးဇင်းတို့ပြောသွားမှဖြစ်သည့်အတွေ့တဲ့အဲ့ဒီအသိလေးတွေကဘာကိုသိရမလဲလို့မေးရင်ဒါနသီလဘာဝနာကောင်းမှုကုသိုလ်တရားတွေလုံးနေပေမဲ့ဒီနေ့ဘဝခန္ဓာရလာခြင်းသည်တဲ့မသိခြင်းတရားရဲ့လိုချင်ခြင်းတရားရဲ့ပြောကြည့်ပါဦးမသိခြင်းတရားကိုစာပေကအဝိဇ္ဇာလိုချင်ခြင်းတရားကိုတဏှာဒါကြောင့်အဝေလုံသာငမိုက်သာတို့ဒေငါဝိဇ္ဇဘုံက၍ငါပြအာယုဒုက္ခဘုံကိုအကုန်မမြင်အကောင်းတင်လျက်ခင်မင်တမဲ့တွေ့တာပဲလေအောက်တဲ့တန်သာဆုံးစံဖြာ၍တဲ့ဦးဇင်းတို့တော်စင်မြန်းနဲ့ဦးဇင်းများဟာ32ဘုံထဲမှာမရောက်ဘူးသေးတဲ့ဘုံဆိုလို့ပရိသတ်ရဲ့သုဒ္ဓဝါဒ5ဘုံမှာပဲဘယ်နှဘုံကျန်တဲ့26ဘုံကတော့ဖုတ်ထောင်းထောင်းထအောင်မရောက်ဘူးလားဘုံ26ခေါက်ခေါက်ပြန်ပြန်ဘုရားနဲ့လွယ်စင်းရဲ့ဘုဗံတရားတွေ့တော့မေ့လျော်ပေါ်တန်းတဲ့ဒါကြောင့်ဟိုလိုဦးဇင်းတို့ကမ္မတရိယာတွေကပြောသွားတာနတ်တလင်းကလူတွေမှတရားမရရင်ရနိုင်တဲ့အကြောင်းကိုတရားစကားနေဆိုတာလေဦးဇင်းတို့ပြိဿအချိန်ပြည့်ပဲဝင်းသာပုတ်တော်မထဲပဲမရနိုင်ဘူးလားရနိုင်တယ်တော့ဘယ်သွားနေနေတို့တက္ကဓမ္မတွေဒါကြောင့်အသီးလေးနဲ့ပြေးဖို့တော့မလိုဘူးလားလိုလားအေးဒါကြောင့်ဆိုလဲဘုံ26ခေါက်ခေါက်ပြန်ပြန်ဘယ်လောက်ပြန်နေအခေါက်ခေါက်ကရေတွက်လို့ရရဲ့လားဘုံ26ခေါက်ခေါက်ပြန်ပြန်ဘုရားနယ်လွယ်ဆင်းရဲဘုံပံတရားတွေ့တော့မေလျော့ပေါ်တံဒုက္ခဘွယ်နှွဲကြအတ္တန္တံတစ်ချိန်နဲ့လားအတ္တန္တနှွဲနေရအတ္တန္တနှွဲလိုက်တာမှပရိသတ်ပေါင်းတော်ကောင်းဒီလောကမှာရှိနေတဲ့ဝန္တဝံဘုရားကတာကြီးက4ပါသေးတယ်ခဏလို့ခြားထားလို့ရပေမဲ့ဥစဉ်တို့နဲ့တကွဒီနေ့သူတော်စင်များရဲ့ထမ်းပြီးတော့ပြည့်နေတဲ့ခန္ဓာဝန်ကြီးကတော့မလေးလံဘူးလားချထားလို့ရရဲ့လားခွင့်ရတဲ့ယူလို့ရရဲ့လားခန္ဓာဝန်ကြီးထမ်းပြီးကရဲ့သန္တရာကြီးမကြီးလျှောက်လေကျုံသမျှစုံသမျှဘုံဘဝပြောတဲ့တန်တလန်းဝန်ထမ်းခရီးသည်ဘာခရီးသည်ဝန်ထမ်းခရီးသည်ပရိသတ်ရဲ့မြမပြည်ရောက်ပြန်တော့လဲမြမဘဝမှာပြောသလိုနတ်ပြည်မှာရောက်ပြန်တော့လဲနတ်ပြည်မှာဘဝမှာပြောသလိုလူပြည်ရောက်ပြန်တော့လူပြည်မှာပြောသလိုဒေဝရောက်ပြန်တော့လဲဒေဝမှာပြောနေကြတာတို့ပရိသတ်တိရစ္ဆာန်ဘဝရောက်ပြန်တော့လဲသူ့ဘဝနဲ့သူမပြောဘူးလားပြောလားအဲ့ဒါကပြောတာကတဏှာပြောတာကဘာလဲအဲ့ဒီဘုံဘဝတွေကိုမသိအောင်ဖုံးထားတာကအဝိဇ္ဇာဒါကြောင့်အဝေလုံသာငမိုက်သားတို့သင်္ဃဝိဇ္ဇာဘုံခါ၍ငါးပြအယောဒုက္ခဘုံကိုအကောင်းမြင်အကောင်းတင်လျက်ခင်မင်းတတ်မဲ့တွေ့တာပဲလေအောက်တဲ့တန်သာဆုံးသံဖြာ၍အထက်ရောက်လိုက်အောက်ရောက်လိုက်ပါစီသလိုတော်သေးတယ်ရာစီသလိုပါစီသလိုရာစီသလိုပေါ့နော်တို့တက္ကဓမ္မတွေရာစီသလိုကတော်သေးတယ်ဂျာလဲနေတော့သဘောပေါက်တော့ဂျာလဲဆိုတော့ပါစီတာအဲ့ဒါတို့တပည့်တော်တော်ပြီဗျာလူဘွားရရင်တော်ပါပြီလူဘွားရရင်တော်ပါပြီဆိုတော့ပါစီနေတာနဲ့တူတခါကြီးသဘောပေါက်တော့ပါစီနေတာနဲ့တူလေစီးကျင်လားမစည်းကျင်မြင့်အောင်တက်ဖို့ဟုတ်လားအောက်တဲ့တန်သာဆုံးသဖြတ်၍တဏှာလက်သေးထင်တိုင်းချေ၍ချမ်းသာမရှိစင်ရပိတိဝိဤသားကောင်လုံးလုံးဒီတဲ့ဘုံဘွားထဲမှာပြောနေအောင်ဒါနကောင်းမှုတွေပြုပေမဲ့လို့သီလတွေစောင့်တည်ပေမဲ့ဘာဝနာကောင်းမှုကုသိုလ်တွေပြုလုပ်ပေမဲ့လို့ဆရာတော်သံဃာတို့တွေကညွှန်ကြားပြီးတော့ဟောနေပေမဲ့ဟဲ့နင့်ကောင်းမှုကုသိုလ်ဆိုတာနိဗ္ဗာန်ဆိုတာအလယ်ကဘုန်းကြီးတွေကပြောနေတာလူဘဝဆူတောင်းလိုက်တဲ့ဘာဆူတောင်းဘလူကခိုင်းတာတဏှာကခိုင်းနေတဏှာခိုင်းပြီးတဲ့အခါကျတော့ဒုပရိသတ်ဩဒီနေ့ဒီဘဝဒီခန္ဓာဆိုတာငါလူရတာဟဲ့ငါခန္ဓာကငါလူရတာရဲ့သမျှချွေးနေတာမို့ငါချွေးနေတာဆိုပြီးတော့တဏှာငါနေတာကဘလူဒိဋ္ဌိဘလူလဲလေဆွဲနေတယ်ငါဆွဲနေတာကဒိဋ္ဌိဘုံပေါ်ထဲမှာပြောအောင်ယုံမထွက်နိုင်တော့ဆွဲတတ်တာကတဏှာမတိမသာလေးပြိုင်လိုက်တာကမာနတဏှာရဲ့မာနရဲ့ဒိဋ္ဌိရဲ့ပြန်ပြောပါတဏှာရဲ့မာန
Dana Dandra Lerala, Dila Dandra Lerala, Bhavana Gamu Kudoga Dandra Lerala, Papinsa Deyaga Lerala, Tenaye, Manaye, Ediye, Titum Yogo Parida, Shoko Malula, within us on Lude Kamato Trasin, Divali, Machulin, Solideka Sunga, Abago Dede Dore Aka. Eri Joga Sweda the Edward Sundi, Algo Biambiro, Majala Ula, Chala de Dobuturo de Bredai, Eloba was in Otros and Bredamia, Danagale, Attaco, Tabare, Dilagale, Attaco, Tabare, Pavana Gamugo, Diagale, Attaco, Tabare, Davi Melo, Son Yune, Dure, Dea Banaba, Fabulo Dira, Natalo Dira, Tenaye. Manaye, Dediye, Dago Babinsa, Deya. Eri Diadomago Parida, Quajarome, Jojarome, Soeno, Didin Dida, Diadigo, Madivene, Qualo, Jolo, Yavamala, Kajan Sola, Anesa, Mienti, Quavi, Mana, Kazo Dobrida, Mana, Go Shome, so Bao Mionji. Anisago Miyaji Dini Drosim Brida Miaye Amyo Yujare Mana Dea Suraga Leve Bisi Shire Bogo Ale Bisi Mamina Shire Bogo Ale Bina Mayola de Bogo Ale Yoasima Achini Bian Nijare Mana Dea Bajam Pida Lelo Meye Mamie Deago Mamielo Yojibo Dine Paradai, Mamian Sore, Anesa Deada, Miendovi, so a Bama Modo Buloda Dile, Paradai, Mana Pisia, Ajan Shila. Edo the Breda Padragon in number de Eddie Mana Sore, Deago, Quajine, Quajine, Soye, Anesa go Dion Lo, Bao Dion Lo, Solaiba Anesa Mienti, Quavi Mana. Parida, do John and do you know? Mana Diago, Quajin, Qualoyara, Mamian the Bogo, Miangia. Mamian the Bogo, Miangia, Parida, Yosura, Bama, Mobabu, Miendoy, Mana Dia, the Elulu, Quamajaula. Yenya Zurale, Bama, Mobabu, Caesar, Bama, Dabo, Dakana, Dana, Savelo, Didavi, Soye. Mamian Zure, and Lisa, the Bogo, Miendavi, Soye, Mana, Quavare, Baguare. Mana Quare, Dajon Nava Nega, Dana Zure, the body I would know the Sembreda, Quajaro, Mesoye, Dokago, Mianchi, Yobo, Dajon Breda, Bodragon, Mamiaging with the Ronga, Mana Quare, maybe no, Padironga, Mamiaging with the Ronga, Mana Quare, Sayaging with the Dana Quame, Jojibo. Bawa Kanari Lojin Nijara, Bawa Kanari Dame, Nijara, the Sembreda, Senya Jingo, Madilo, Bago Madilo, Kajan Serovia, Doga, this Azura, Dusa, Zodiaca, Adom Majara, this Ama, Sazozaya, Adom Majara, Amandaya, Badisa, Eri Doga, this Adiaji, Godotros in Miendovi, Doga, Godokalo, Miendovi, Soeno. Lojin needed Boakanari with Daman needed the Namaguaula. Hello, Dobreda Bodragondiga, Doka, Doka, Mamino, Belimoga, Bonigo, Drosim Breda, Bodragonigo, Doka, Aboma, Nago, Doka, Aboma, Dobreda, Bodragoni, Abo Doka, Masin, Labula. Rajan Doka, Doka, Sin Doka, Vienida, Doka, Gon, Doka, Gedi Mo. Doka de Biosha, Mayodi Bulwe, Badele, Yodi Bo, Camaro, Amiozino, Amioino, Dibone, Mailada, Dilau Sunny, and Mayodi Dema, Duve Sabulo, Maviola Bio, who are the Biambio de Edition, Biabioma, Camaro Gago, Badele, Camaro Gago, the Doka, the Olema, Navy Camaro, Mavio, Nebula, Mavioma, Biomala. Ida Doka, Doka, Zen Doka, Yendida, Doka, Doka, Gedimu, Doka, Biosha, Tidoka, Malula, Dole, Doka, Go Miao, Jiba, Dole, Bao Miao Ji.
ကြတော့ပြိတ္တဘောတော်ကောင်းဒီခန္ဓာမှန်သမျှဒုက္ခကိုလည်းသဘောတရားပဲဘောဘေခန္ဓာရရပြုပြင်ပေးနေရတဲ့အတွက်ကြောင့်မြတ်ဗုဒ္ဓကလည်းသဗ္ဗေသင်္ခါရအနေစာသဗ္ဗေသင်္ခါရဒုက္ခသဗ္ဗေသင်္ခါရအနတ္တဒီလောက်တော့သွားပေါ့နော်နောက်ကအနိစ္စဒုက္ခအနတ္တလောက်တော့ထည့်ပြီနော်အဲ့တော့ဦးဇင်းတို့ပြိတ္တမြတ်ဗုဒ္ဓရှင်တော်မြတ်ကြီးကအဲ့ဒါလေးတွေပြောပြီးတော့ဟောလာတဲ့အခါကျတော့ဒုက္ခတရားတွေကိုမြင်တဲ့အခါမြင်မှများလာတဲ့အခါပြိတ္တရဲ့ဒုက္ခကိုမလိုချင်တဲ့အတွက်ဘဝခန္ဓာတွေမပြတ်ဘူးလားပြတ်ပါတယ်ဒါကြောင့်သူတို့လည်းပြိတ္တမြတ်တဏှာသမှုရိယာကိုပဲခွာခြင်းနဲ့ဆိုရင်နံပါတ်1ကဒုက္ခသိအောင်လို့ဗာသိအောင်လို့ဒုက္ခသိအောင်လို့ဦးဇင်းတို့ဒီနေ့သိတတ်သူမှမြတ်မဲ့တရားကိုပြောနေတာနော်မမြဲခြင်းတရားကိုမြင်အောင်သိတာတော့မမြဲခြင်းတရားကိုသိလိုက်တော့ဘာတွေစင်တယ်မာနတွေစင်တယ်စင်ရခြင်းတရားတွေကိုမြင်အောင်သိအောင်လုပ်တော့တဏှာစင်မယ်ဘာစင်မယ်ဒုပရိသဘောသရကောနေအနတ္တငါပိုင်ငါဆိုင်မဟုတ်တဲ့အနတ္တသဘောတရားတွေကိုမြင်အောင်ကြည်လိုက်တဲ့အခါကျတော့ဒိဋ္ဌိစင်မယ်ဘာစင်မယ်တရားဘယ်နှပါမာနရဲ့တဏှာရဲ့ဒိဋ္ဌိရဲ့ပြန်ပြောပါဦးမာနရဲ့တဏှာရဲ့ဒိဋ္ဌိရဲ့သူအစလေးကအနိစ္စကိုမြင်တော့ဘာစင်နဲ့မာနစင်နဲ့ဒုက္ခကိုမြင်တော့တဏှာစင်နဲ့အနတ္တကိုမြင်တော့ဒိဋ္ဌိစင်နဲ့တရားကတော့ပရိသတ်ရဲ့အစဉ်တိုင်းသွားရမှာကိုဆရာတော်ဘုရားကြီးတွေတော့ပြောပါတယ်ဒိဋ္ဌိအရင်တော့မဖြိုးပါဘူးလားဖြိုးပါပါတယ်မြတ်ဗုဒ္ဓရှင်တော်မြတ်ကိုနတ်သားလေးတစ်ပတ်ကလာပြီးတော့လျှောက်တယ်ရှင်ဘုရားယင်ဝါကိုလန်စုတေဥကိုမိလောင်ကာမယာဂကိုရှောင်ရမှာပဲဘုရားဆိုတော့ဘုရားကအဲ့ဒီစကားကိုလက်မခံဘူးတဲ့သက္ကာယဒိဋ္ဌိဘာနာယသတ္တောဘိက္ခုပရိပစေယေဝလံစုတေဥကိုမိလောင်သက္ကာယဒိဋ္ဌိကိုရှောင်တဲ့ဘာကိုရှောင်ခိုင်းတာဒါဆိုရင်တဏှာတတ်တဲ့တရားသာတို့ပြိတ္တအရင်ဆုံးဖြုတ်ရမယ်ဆိုဘယ်လို့မှလာဘူးလာပါတော့မလားဒါကြောင့်ဘယ်တရားကိုအရင်ဖြုတ်ဒိဋ္ဌိတတ်တဲ့တရားဘာတရားဒိဋ္ဌိတတ်တော်မယ်ဆိုရင်တို့ပြိတ္တဘောတော်ကအနတ္တမြင်အောင်ကြည့်ဆိုတော့ဒိဋ္ဌိတတ်တော်မယ်ဒိဋ္ဌိတတ်တော်မယ်ဆိုရင်တော့ယုတ်တရားနဲ့နံတရားကိုသိအောင်လုပ်ပြောပါယုတ်တရားဆိုတာကမသိခြင်းတရားနံတရားဆိုတာကသိတဲ့တရားဒါကြောင့်ဆိုလိုက်ယုံဟုသမျှမတိကြသိကနံခေါ်လေတရားတွေများအလုံးထိုင်ရတော့မပေါ့အရှင်ဘုရားရဲ့ဒီလောက်ကြီးမြင့်မြင့်ကြီးတပည့်တော်ကဒီမှာနေကလေးအပြင်းပြေလာတရားနားနေတာလို့တော့မတွေးနဲ့တော့ပြိဿရဲ့အလုံးပြိဿရဲ့သေးသေးချာချာနဲ့ခန္ဓာညာဆိုင်လာဖို့မလိုဘူးလားဦးဇင်းတို့နဲ့တို့တရားဓမ္မပေါတော်ကသန္တရာကိုမှသာသနာတွင်မှတွေ့ကြုံတော့ဟဲ့လို့နာခံနိုင်တဲ့ပြိဿကြီးတွေရှိတော့ကိုဦးဇင်းတို့ကဒီတရားလေးတွေဟောပေးရတဲ့အတွက်ကျေးဇူးပြုပေးရတယ်သဘောမပေါက်သင်ဘူးလားပေါက်သင်ပေါက်သင်တယ်နော်တို့ပြိဿရဲ့ဒါလေးတွေနားလေသဘောပေါက်ထားပြီးတော့ဩတို့သိရမယ့်တရားလေးတွေဒီအသီးလေးတွေသိမှတို့မြတ်မှာပါလားသိရတဲ့တရားလေးတွေမသိဘဲနဲ့အမြတ်တရားကိုရပါမလားမရနိုင်ဘူးတော့ဒါကြောင့်သိရမယ့်တရားလေးကိုဦးဇင်းတို့ကသိအောင်အစဉ်လေးတွေမပြောရဘူးလားအေးဒါကြောင့်တို့ပြိဿပေါင်းတော်ကောင်းနေသိရမယ့်တရားတွေကဘာတွေသိရမလဲဆိုတော့ဒိဋ္ဌိပြုတ်ခြင်းနဲ့ဆိုရင်ပရမတ္ထတရားတွေကိုမြင်အောင်ကြည့်ပြောပါဦးပရမတ္ထတရားတွေကိုမြင်အောင်ကြည့်ပရမတ္ထတရားကဘယ်နှပါလဲ၄ပါးပါစေစေတသိက်ယောနိဗ္ဗာန်ပြန်ပြောပါဦးအာယုံကိုသိလို့စိတ်၌ခြေတတ်လို့စေတသိက်အဲ့ဒါကနန္တရားဘာတရားယုတ်ကယုတ်တရားနန္တရားရဲ့ယုတ်တရားရဲ့နိဗ္ဗာန်ရဲ့ပြန်ပြောပါဦးအကျဉ်းချုပ်လိုက်တော့ပရမတ္ထအနေနဲ့သုံးပါးထပ်ပြီးကျဉ်းချုပ်လိုက်တော့သင်္ခါရပရမတ်ရဲ့အသင်္ခါရပရမတ်ရဲ့ပြန်ပြောအောင်နန္တရားနဲ့ယုတ်တရားကပြုပြင်နေရတဲ့အတွက်ကြောင့်သူ့ကိုသင်္ခါရပရမဘာပရမနိဗ္ဗာန်ကအာသင်္ခါရပရမဒါကြောင့်တို့တော်စင်အဲ့ဒီပရမတ္ထတရားတွေလည်းသိဖို့မလိုဘူးလားဒါကြောင့်လောကထဲမှာပြောတဲ့စကားလေးရှိပါတယ်ဝါမယ်ရှိပဲဘာရှိမှဝိလို့ရမယ်အေးဒါကြောင့်တို့တရားဓမ္မအပေါင်းတော်ကောင်းတွေကဝါလေးတွေလည်းစောင့်ထားဖို့မလိုဘူးလား
Uzino Diaboli Matete, Jode, Wali, Sound Raja, Wali, Sound Raja, Uzino, a song Biba, Babi, Feeding Madonna, Mebaro, Wali, Halo, Sound, Wali, Benalola, Adele, Wawasa. Wawa Zame, Wawa Ame, we name, we may show ne, we badana low. Within the Garamari, a sound here, we may need a Kanagana beer. Yambia Wawasa, Wawa A, we need. Oh, she had Domala Noga Lamala. She had Domala Noga Levels in it. Oh, Noga Wawasa. Wawa eight, we win it, we may show them, we better not low. Soji. No way, Mamma, you don't have democracy. Ude chabe de kama amye la shia na lomaro api bien ko yare wawa sa wawa eight. A jago, Sada le Jadabe, Ayadale, oh, nobody just this, you know. And the Kamai Jago, Shimia, Wali, Wanga, or Talombi, the Lubioza, Bada, Wawa, Sada, Lady, Via, Wawa, Ada, Lady, Via, we need a little women, children, now have Eda Canada, Eda Doga, Young, the women and a load of meaning, Famina. I don't want my main in the Durgaramari, Yavi Mola Biambio, Wawasa. I'm so devoted that allow you. And a one alone, Abiana sound of Malula Lola. And I wasn't your at the Gago, like Kozagana, go Bianchi, Wawasa, the Boni of Zalola, they knew. What was that? So I got over it. I think Yalina Casa, Yoda Vanessa. I think Yalina Casa, Sejan, the Sabo, Yoda Brede, a Madeline sign, the Wawa Sada Bave, no? A Madeline A, Wawa 8 Ave, Calade Calamo, Ema, Wawa, A mobile, no, the Calajong, Balavia. Father. Kalade Kalamo Maine, no Garamari, Najamolo, Wawa, A Sodaga, Chanda, A, below A. We let Mapshin nine, we Mapchika, Anada, Mocha Yamabai, Pajima, Washima, we Lolo Yame, we Mama Shivo, so in a Breda, Anada Yabamala. Another Yama Mayabu, so in Tandrajiga, so nine Mala. That's when Tandrajiga, so in as we never did ascend to a washi on low, bashi on low. Again, you live on my daughter Gadamari, Nari showed the Yodiago let thee, Nandiago let thee, Yamjabo. Yodia the Raga de Chala, Phobia, and that is the Vola. Nazuraga de Jadayala, Ayongo, Yuta de the Vola. Yoga Madire the Bo Nanga, Dire the Bo, Yogu Damya, Madija, Diga Nankole, Sotagamari Yole Diare, Nale Diare, Radana Dwema Molo Diara, Pamamolo Dira. Radana Bada, Dobrita, Yosura Bamamadi, Nazura Bamamadi Busoye, Dogaramari and Nama Walonly Mamashibuso, Wibatana, Bomia, Atolo, Yavamala, Yoman Mama Pinya, Yevarama, Ye, Ajonye, Ajoye, Mamadi Venedea, Ato Nilole, Maya Naibu, Yonanale Quativo Malula. Era Yona le Quativo, the Kamaitia of the Video Yona Quato Viaga, Yona Quata Pio, Yogi at the Martini, Dana, a young Navy. Yoga Valore, he might hide it at Nanga to Quella, the Quagoman, no? And I'm a very day, Dajo Yodia and Nadia, Quativo Malula. Era Yodia and Nadia to Namudema, Yodiaga, Nadia Sudan, Namudema, Nanga, a kind of my yoga, a lotama, Yobo. Hello, kind of Balulo, the other.
ဒါကြောင့်ဆရာတော်ဘုရားကြီးကအကျိုးနဲ့အကံ2ရောက်တဲ့ဘလုံနဲ့ဘလုံအကျိုးကဘလုံနဲ့တူနာနဲ့တူတယ်အကံကဒါဆိုဒီနှစ်ယောက်ပေါင်းဖို့မလိုဘူးလားပေါင်းပြီးတော့မှခရီးရောက်တယ်လို့ဒုပရိသဟဲ့ဒီယုံနာနှစ်ခုကမတက်ပေမဲ့လည်းအတူနေတဲ့သဘောနဲ့မပေါင်းရဘူးလားပေါင်းရတာပဲတို့ဒကာဓမ္မတွေဒကာကြီးတွေဒကာမကြီးတွေဒီလိုပဲပေါ့အသက်ရွယ်တွေကြီးလာပြီဆိုငယ်ငယ်တော့ငါနဲ့တူသေးလားမတူပါဘူးဖြစ်ဒီဖြစ်တောင်းနဲ့ဖြစ်လာပြီဒါပေမဲ့လည်းဟောပေါင်းရတယ်မဆရာကြီးလည်းအဲ့လိုပဲလားဒီတိုင်းပဲအိမ်ပြန်ဓမင်းတော်ချက်မကြွဖြစ်နေဝင်ကြည့်တယ်လို့ဘုန်းကြီးတော်မျောလိုက်မယ်တဲ့အဲ့တော့ဦးဇင်းတို့တရားဓမ္မတွေအားလုံးကယုတ်တရားရဲ့နန္တရားရဲ့မတဲ့အတူနေဆိုတဲ့ဒီတရားနှစ်ခုနဲ့ပေါင်းစပ်ပြီးတော့လည်းပဲတန်ត្រာဝတ်တွင်းကလောကင်းအောင်မတော်ရဘူးလားသွားဒါကြောင့်ယုံမှန်လည်းသိနာမှန်လည်းသိပြန်ပြောယုံမှန်သိတဲ့နာမှန်သိသွားတဲ့အတွက်ကြောင့်ဩယုတ်တရားနန္တရားဆိုတာကခိုင်နေမြဲတဲ့သဘောလားဖြစ်ပြီးတော့ပြက်မှာပဲလားယုတ်တရားကလည်းဖြစ်ပြီးလို့ပြက်လို့ဘာသစ္စာနန္တရားကလည်းဖြစ်ပြီးပြက်လို့ဘာသစ္စာဘာပြုလို့ဖြစ်ပြီးလို့ပြက်ထားလဲလို့ပြောရင်အကြောင်းမမြဲလို့အကျိုးမမြဲတာပြောကြည့်ပါဦးယုတ်တရားသိသောသူဖြစ်လာတာလားအကြောင်းရှိလို့ဖြစ်လာတာလားကံအကြောင်းဘယ်နှပါးအဲဒီအကြောင်းတရားကိုကြည့်လိုက်တော့ကာယစိတ်ရဲ့ဥရရဲ့ဟာရရဲ့အကြောင်းတွေမမြဲသလိုအဲဒီဖြစ်ပေါ်လာတဲ့ရုပ်ဆိုတဲ့အကျိုးကောမြဲပါမလားသဗ္ဗေသင်္ခါရအနိစ္စပြုပြင်တဲ့တရားမှန်သမျှဒီပရိသတ်ရဲ့နိစ္စလားအနိစ္စအဲ့ဒါလေးကိုနောက်ကသိပေးဖို့မလိုဘူးလားဟောနန္တရားကိုကြည့်ပြန်တော့လေဒုပရိသတ်သူ့ဟာသူဖြစ်လာတာလားအကြောင်းတွေရှိလို့ဖြစ်လာတာလားအာယုန်နဲ့ဓဝါဒပြောပါဦးဓဝါဒဆိုတာကမိမိတို့ရဲ့မျက်စိအကြည့်အာယုန်ဆိုတာကအဲ့ဒီအစင်းရုပ်ရဲ့တိုက်လိုက်ပြီဆိုဘာစိတ်ကလေးပေါ့စိတ်ကလေးဆိုတာကမြင်ခန္ဓာမြင်စိတ်ဆိုတာကတခြားတရားလားနန္တရားလားအကြောင်းတရားကိုကြည့်လိုက်ပါတော့အဲ့ဒီမျက်စိအကြည့်ကလည်းပဲငယ်ငယ်တုန်းကနဲ့ကြည့်တဲ့အခါတူသေးလားဘာဖြစ်လို့မတူလဲမမြဲလို့ဟုတ်ပါပြီမှုံလို့ပါဟုတ်ပါတယ်ဘာဖြစ်လို့မတူမမြဲလို့မတူတော့တာဟဲ့ဒီအစင်းယုတ်ကလည်းဒုပရိသရဲ့ဟဲ့ဒီဘုရားကြီးတဲ့မှာတို့တရားဓမ္မတွေမြင်အောင်ကြည့်ဖို့စေးတွေခဏခဏတော့ရတော့လည်းပဲအရင်တော့ကနင်းနဲ့နောက်နင်းနဲ့တူသေးလားဘာဖြစ်လို့မမြဲလို့ပေါ့မျက်စိအကြည့်ကလည်းမမြဲသလိုဟဲ့ဒီအစင်းယုတ်ကလည်းမမြဲဘူးဆိုတော့ဒီအဖေဒီအမေမမြဲတဲ့နှစ်ယောက်ကပေါက်ဖွာလာတဲ့ဟဲ့ဒီသားသဘောကောမြဲပါမလားဒီသားဟာဘာကြောင့်မမြဲလဲသိလဲဆိုတော့အမေအဖေတွေမမြဲလို့ပြောပါဦးဒီမှာလဲနန္တရားကလည်းပရိသတ်ရဲ့အကြောင်းဖြစ်နေတဲ့ယုံနံတရားအကြောင်းဖြစ်နေတဲ့အာယုံဓဝရတွေကမမြဲတဲ့အတွက်အာယုံဓဝရပေါင်းစုံလို့ဖြစ်ပေါ်လာတဲ့အဲဒီနန္တရားကြီးကောမြဲပါမလားအကြောင်းမမြဲလို့အဲ့ဒါကိုဖြစ်ပြီးပြည့်သွားတဲ့သဘောတရားလေးတွေကိုသိပေးနေတာကဖြစ်ပြီးပြည့်နေတာသိနေတဲ့အတွက်ကြောင့်ဘာသစ္စာဒုက္ခသစ္စာနောက်ကသိပေးတာကမဂ္ဂသစ္စာနောက်ကအသိလေးမသိရဘူးလားဂရီလေးတွေထားမယ်ဝရိယလေးတွေဆိုင်မယ်ပညာလေးတွေနဲ့ကြည့်မယ်တတိထားကြည့်ရင်မသိနိုင်ဘူးလားဝရိယဆိုင်ရင်မကြည့်နိုင်ဘူးလားဟောပညာလေးတွေနဲ့သေသေးချာချာကြည့်မယ်ဆိုရင်မသိနိုင်ဘူးလားတတိဝရိယပညာလို့သာပြောတယ်တကယ်တမ်းကတော့မဂ္ဂင်၅ပါးမဂ္ဂင်ဘယ်နှပါးသမာဓိမဂ္ဂင်၃ပါးရဲ့ပညာမဂ္ဂင်၂ပါးရဲ့ပြောပါဦးသမာဓိမဂ္ဂင်၃ပါးကသမ္မာဝါယမသမ္မာသတိသမ္မာသမာဓိပြန်ပြောသမာဓိမာဓိဒါကသမာဓိမဂ္ဂင်၃ပါးပညာမဂ္ဂင်၂ပါးဆိုတာကသမ္မာဒိဋ္ဌိရဲ့သမ္မာသင်္ကပ္ပရဲ့ပြန်ပြောပညာမဂ္ဂင်၂ပါးကမဂ္ဂင်ဘယ်နှပါးသမ္မာဝါယမဆိုတာကဝရိယသမ္မာတတိဆိုတာကတတိသမ္မာသမာဓိဆိုတာကသမာဓိရဲ့တတိရဲ့ဝရိယရဲ့သမာဓိရဲ့ကြည့်လိုက်တဲ့အခါကျတော့ယုတ်တရားတို့ရဲ့ဖြစ်ခြင်းကိုလည်းမြင်တဲ့နန္တရားကိုလည်းဖြစ်ခြင်းကိုမြင်တာဒီသမာဓိမဂ္ဂင်၃ပါးဗာမဂ္ဂင်၃ပါးစိတ်ကလေးငြိမ်တော့တို့တရားဓမ္မတွေသိတာပေါ့ဗျာစိတ်မငြိမ်ရင်တော့ကိုယ်စင်တို့ရဲ့ပြောဟောတော်တဲ့တရားလေးတွေကိုဉာဏ်တတ်အစဉ်မှနန္တအစဉ်မှဉာဏ်တတ်ကလေးနဲ့ကကကြည့်လိုက်တော့တတိထားနေတော့မသိရဘူးလားသိရပါ
သိရတာဘောတို့တကားတော့ဒါကြောင့်တတိထားတဲ့အခါမှာသိတယ်ဝရိယထားတဲ့အခါမှာသိပြီးတဲ့အခါကျအဲ့ဒီဖြစ်ပေါ်လာတဲ့တရားမှန်သမျှကလည်းမခိုင်မမြဲတဲ့အဆိုင်အခဲတွေမို့လို့ပြည့်စည်သွားတာကိုနောက်ကနေသိနေတာကပညာမဲ့ခင်ဗာမဲ့ခင်ပညာမဲ့ခင်နဲ့ကြည်လိုက်တဲ့အခါကျတော့အော်မြင်တဲ့သဘောတရားတွေကတမြင်ပြီးတော့တမြင်ပြောက်သွားပါလားတမြင်ပြီးတော့တမြင်ပြောက်သွားပါလားပြည့်စည်သွားတာနဲ့အစားထိုးနေတဲ့သဘောမသိရဘူးလားသိရပါတယ်နောက်ကတခြားနဲ့ကြည့်လို့လားပညာနဲ့ကြည့်လို့လားပညာမဲ့ခင်နဲ့ကြည်လိုက်တော့အခါကျတော့ပြည့်စည်သွားတာသဘောတရားလေးတွေကိုပညာဆိုတဲ့အပြက်ကလေးတွေကိုမြင်တာကသမ္မာဒိဋ္ဌိလက္ခဏာလေးတွေကိုသိတာကသမ္မာသင်္ကပ္ပပညာမဲ့ခင်ဘယ်နှပါးကောင်းလဲပိုင်အောင်မဲ့ခင်၅ပါးအကျင့်တရားနဲ့ကြည်လဲကြည့်ရောယုတ်ဓမ္မနန္ဒမတို့ရဲ့ဖြည့်ခြင်းပြည့်ခြင်းသဘောတရားတွေကိုသိမသွားဘူးလားသိပါပါတယ်မဲ့ခင်ဘယ်နှပါး၅ပါးတဲ့အဲ့ဒါကဝိပဿနာမဲ့ပါဗာမဲ့တဲ့ဝိပဿနာမဲ့နဲ့ရှုမှတ်ပေါ်များအထုတ်လိုက်တဲ့အခါကျတော့တစ်ကြိမ်တစ်ခါထုတ်အမလားအကြိမ်ပေါင်းများစွာပေါ်များအထုတ်အမလားအာသေဝိတာဘာဝိတဗုလိကရာပညာယသံဘောဓာယနိဗ္ဗာနာယသံဝတ္တတိနိဗ္ဗာန်ကိုတကယ်တမ်းလိုချင်တယ်ဆိုရင်တော့တစ်ကြိမ်တစ်ခါလို့အမလားအကြိမ်များစွာလို့အမလားပြမကြီးတွေဝတ်တယ်လို့လေမှန်ပါဗျာခဏခဏဝတ်ပြီးတော့အိုးလေးတွေကမပါလာဘူးလားအစေးလေးတွေကတော့ခံမလာဘူးလားအေးအဲ့ဒီသဘောပဲတို့တော်စင်ပရိသတ်များရဲ့ကြက်ကောင်လေးတွေဖြစ်ပေါ်ရအလုံးသုံးလို့သလိုတို့တကာဓမ္မပေါတော်ကောင်းတွေလည်းပဲဒီလိုပဲဝိပဿနာမဲ့ခင်နဲ့ပွားများအထုပ်ပါများတဲ့အခါကျတော့မြင်မှများတော့ရင်မုံလာမယ်မုံမများလို့ဆုံးလာပြီဆိုရင်တော့မဲ့ခင်၈ပါးမဲ့ခင်ဘယ်နှပါးအေးဒါကြောင့်မဲ့ခင်၈ပါးအကျင့်တရားနဲ့နောက်ကနေပြီး၈ပါးနဲ့သိလဲသိကိုအတိလေးတွေကကလဲကလဲကိုအရှိနဲ့အတိကြိုက်သွားပြီဘာနဲ့ဘာကြိုက်ပြီခန္ဓာ၅ပါးရှုခန္တရားကအရှိတရားနောက်ကမဲ့ခင်ကအတိတရားအရှိနဲ့အတိပြောကြည့်ပါအရှိသိတာမမှန်ကရဲ့တဏှာပြက်လို့လွန်ချမ်းသာအရှိနဲ့အသိနဲ့ကိုင်းနေတဲ့အချိန်မှာလိုချင်တဲ့တဏှာလာသေးလားလိုချင်တာမှမလာဘူးဆိုရင်ဆွဲလန်းတဲ့ဥပါဒံလေမလာတော့ပါဘူးမရရအောင်ထအထုတ်တဲ့ကံတွေလည်းမစလို့တော့တဏှာဥပါဒံကံတွေချုပ်ချင်းရုပ်သိမ်းသွားတာကဘာသစ္စာဟောသမုဒယသစ္စာအကြောင်းသမုဒယအကြောင်းအကျိုးဒုက္ခတွေရတာဖြစ်တဲ့အတွက်ကြောင့်ဒုက္ခတွေချုပ်ချင်းရုပ်သိမ်းသွားတာကဘာသစ္စာအေးဒါကြောင့်အဲ့ဒီအတိလေးတွေပြီးသွားရင်တို့တော်စင်တွေမမြတ်ဘူးလားဗျာဒါကြောင့်ဒီနေ့ဦးဇင်းတို့တော်စင်ပရိသတ်များကိုနံပါတ်1ကမသိတာလေးတွေနည်းနည်းလာမယ်သိတာလေးတွေများများသွားပြီဆိုရင်တော့ဒီပုဂ္ဂိုလ်ဟာမြင့်မြတ်တဲ့ပုဂ္ဂိုလ်ဘာပုဂ္ဂိုလ်ဘုရားကတော့ဆက်ဟောတာဘောဓပရိသတ်ရဲ့အောက်ကနှစ်ပိုက်လည်းပဲတန်ခောဘဝဇမန္နနံဗုဒ္ဓဘဝတတံဝရံလောကကြီးထဲမှာအဲ့ဒီအမြတ်တရားတွေကိုရအောင်လောကကြီးထဲမှာသွားနေကြတဲ့ပုဂ္ဂိုလ်တွေဟာတန်ဃာတွေဟာအမြတ်ဆုံးဘယ်သူဟာအမြတ်ဆုံးတန်ဃာကြဘာကြောင့်အမြတ်လဲလို့ကောင်းမှုမျိုးစေ့ရနိုင်လို့ဘာတွေရနိုင်လို့ကဲတန်ဃာတွေကြီးတော့တို့ဓမ္မတွေတရားတွေနာခွင့်မရဘူးလားလူတန်းခွင့်တွေကမရဘူးလားကဲဓမ္မပူဇာတွေအေးတွေဝါသူသင်္ကန်းတွေစာတရားဖြင့်လူတန်းခွင့်ရတာဒီဘယ်လူတွေရှိလို့အေးဒါကြောင့်လောကထဲမှာကောင်းမှုကုသိုလ်သင်ဆောင်ပေးတာဘယ်လူတွေရဲ့ကျေးဇူးအေးတန်ဃာရဲ့ကျေးဇူးဒါကြောင့်အဲ့ဒီတန်ဃာရဲ့ကျေးဇူးဆိုတာကိုနားလေသဘောဟောပေါ်ညွှန်ပြပေးတဲ့ပြောဆိုတတ်တာကဘုရားရှင်ကိုရောမြတ်ဒါကြောင့်မို့လို့ပြောဆိုတတ်သောပုဂ္ဂိုလ်တို့တွင်ဘုရားရှင်ကိုရောမြတ်ဟာအမြတ်ဆုံးပဲဘယ်သူဟာအမြတ်ဆုံးအေးဒါကြောင့်အမြတ်ဆုံးဘုရားရဲ့တရားရဲ့သံဃာရဲ့ယရဏမြတ်သုံးပါးကိုဒီနေ့စိကခွင့်ရတဲ့ကြီးညိုခွင့်ရတဲ့ဒုဒကဓမ္မပေါင်းတို့ကောင်းနေရာမသိတာတွေပြတ်ပြီးတော့ရင်မသိတာတွေပတ်နေမဲ့သိရင်တော့ပြတ်မယ်ဒါကြောင့်မို့လို့ပတ်အောင်ကြိုးစားရမှာလားပြတ်အောင်ကြိုးစားမှာလားပြတ်အောင်ကြိုးစားမယ်ဆိုများများသိလေပိုကောင်းလေပြောများများသိလေပိုကောင်းလေအဲ့တော့ဒီနေ့ဟောတာကဘာတရားအဲ့မရောက်သေးဘူးမေးကုန်ပြီသီဓတုမအမြတ်ရာအဲ့လိုလေးတွေအတိလေးတွေဥစဉ်တို့သိရမယ်အတိလေးကပြန်ချုပ်ရင်မမြဲခြင်းကိုလည်းသိရမယ်ဆင်းရဲခြင်းကိုလည်းသိရမယ်မပိုင်ဆိုင်အဆိုးမရတာကိုလည်းသိရမယ်ယုတ်တရားနဲ့နန္တရားကိုလည်းများများသိလေများများမြတ်လေးပဲနည်းနည်းလေးသိရင်တော့နည်းနည်းချမ်းသာရင်ပြိတ္တရဲ့များများသိရင်အများကြီးမချမ်းသာဘူးလားအေးဒါကြောင့်သီလတုံမှာအမြတ်ရဆိုတဲ့တရားလေးတွေကိုများများသိပြီးတော့နိဗ္ဗာန်ချမ်းသာဆိုတဲ့အမြတ်ရအောင်ကြိုးစားကြပါလို့တိုက်တွန်းရင်းနဲ့ဤကုံချောအောင်ဗျာဥရိယဗျာနိဗ္ဗေနိဗ္ဗေဒိဋ္ဌဝနာပန္တိတောသာကိစ္စမနုယောစေယမောဃကာလနာခေပယေဘွန်တော်ဝိမုဒ္ဓဧကကမလူဖြစ်ကအတိပြာပြာရလာကြကုန်သောဥဒရောကောင်းတို့
ပန္တိတောဝိပဿနာမြင်ငါတိမှာပညာရှိလို့သမောတဲ့သူသည်ဥရိယဗျာသင်္ခါရဥပတိပင်အစဉ်ပြည့်ဖြစ်နေကြတဲ့ဥရိယဗျာသင်္ခါရတွေကိုနိဗ္ဗိတတိသန္တရာခိတခွေမှာဘံဃာကပြည့်တွေ့ကြကြသမို့မြန်မကြညင်ဝဲဖို့ကောင်းလာပေပြီနိဗ္ဗိတေတဝနာညင်ဝဲကြကုန်ပြီ၍တာကိစ္စံတာကိစ္စသမိကိစ္စတွေနဲ့အလဲကအချိန်တွေမကုန်ကြပါလဲခန္ဓာဝအမြတ်ဒုက္ခခန္ဓာနာယောအိဋ္ဌခန္ဓာနာယောဒုက္ခခန္ဓာနာယောအနတ္တလို့ဆိုရမိမိတို့ရဲ့အလုပ်တွေကိုအနုယုံစေအာဂရသန္တနာမဂရဝါဒတွေများတယ်လို့အလဲကစင်ញင်နေမပေးပါနဲ့သွားလင်လဲစင်ញင်စားလင်လဲစင်ញင်နေလင်လဲစင်ញင်တိုင်းလေးလဲစင်ញင်စင်ញင်တွန်းတွန်းကြီးပေါ်များလိုက်ကြရကုန်၏မောဃကာလသဂိကပြောခြင်းကပြလို့ရမပြည့်ခြင်းဒီကာလတွေကိုဝမောဃကာလဝတ္တဘုဇံဆုံးလိုက်ပြိုင်ပြောပါအလေကဟာတွေကိုဝါနာခေပယေအချိန်တွေမကုန်ကြပါစေလင်ဝါနာခေပယောနိဗ္ဗာန်မရစေသောစိတ်ကြတွေမဆာပြလျင်ခိပမသွေလံကြွတော်မူနိုင်ကြပါစေကုန်သတည်း